ဖန်စစ်ခံထားတဲ့ရိုက်တာသတင်းထောက်၂ယောက်နဲ့ကုလသမဂ္ဂနဲ့အဆက်အသွယ်မရှိသလိုအချက်လက်ရယူတာတွေမရှိခဲ့ဘူးလို့ကုလသမဂ္ဂလူ့ခွင့်ရေးကိုယ်စားလှယ်ကဆွဆွဲချက်တွေကိုညှင်းဆိုလိုက်ပါတယ်ခွန်ပါတာတင်ဆက်ထားပါရရှင် ရိုက်တာသတင်းဌာနရဲ့သတင်းထောက်နှစ်ဦးကိုပြီးခဲ့တဲ့ဒီဇင်ဘာလ12ရက်နေ့ကအစိုးရလေးဝဲချက်ဥပဒေပုံမှန်3နဲ့ဆွဲဆိုဖန်ဆီးထားတာပါမြန်မာနိုင်ငံပြန်ကြားရေးဝန်ကြီးဌာနကတော့သတင်းထောက်နှစ်ဦးဟာပြည်ပကသတင်းဌာနတင်တဲ့မျှဝေဖို့အချက်အလက်တွေကိုတရားမဝင်ယူခဲ့တယ်လို့ထုတ်ပြန်ထားပါတယ်ဒီကိစ္စကိုကုလသမဂ္ဂလူ့အခွင့်အရေးကိုယ်စားလှယ်ကတော့မဟုတ်မမှန်ဖြစ်ကြောင
And countries shouldn't be stopping people providing information to the UN anyway. But in this case, UN ကပုံမှန်ဆိုရင်တရင်ရင်းမြစ်နဲ့အချက်လက်တွေကိုဘယ်ကနေရလဲဆိုတာမပြောပါဘူး။ပြီးတော့ပြည်သူတွေ UN ကိုအချက်လက်မပေးဘူးအစိုးရတမ်းမြစ်ထားတာမျိုးလုံးဝမဖြစ်တင်ပါဘူး။ဘလို့ဖြစ်ဖြစ်ကျွန်တော်တို့ရဲ့သုတေသနပြုချက်ရဆိုရင်ရာဇာတရင်တောက်2ယောက်ဟာလူ့ခွင့်ကော်မရှင်နဲ့အဆက်အသွယ်မရသလိုပဲ UN Special Reporter နဲ့လည်းလွတ်လပ်စွာအချက်လက်ရှောက်ဖေးကော်မရှင်နဲ့လည်းအဆက်အသွယ်မရသေးဘူးဆိုတာကျွန်တော်တို့သိထားပါတယ်။ကျွန်တော်တို့၃ဘက်လုံးကိုဆုံးဆုံးမြန်မြန်ထားပြီးဖြစ်ပါတယ်။ကုလသမဂ္ဂနဲ့ဓာတ်ပုံအချက်လက်တွေကိုဖြန့်ဝေလို့ဆွဆွဲထားပါတယ်။ဒါရီယာမာဝင်းနဲ့ဆွဲချက်ပဲလို့ကျွန်တော်မြင်ပါတယ်။ဒါအပြင်တင်းထောက်နဲ့ဦးဖန်းစီခံထားရတာကိုအထူးဆိုရင်လည်းတင်းထောက်လောက်တာဟာရာဇဝတ်သားမဟုတ်သလိုတင်းထောက်တွေကိုအစိုးရလျှက်ဝဲချက်ဥပဒေနဲ့ဖန်ဆီးလိုက်တာဟာလည်းတင်းထောက်တွေကိုပြင်းမှုကျုလုံသူတွေအဖြစ်ထိထိရရောက်ဆောင်ရွက်နေတဲ့သဘောဒါကြောင့်အရန်ဝမ်းနဲ့ဆရာကောင်းတယ်လို့လည်းပြောပါတယ်။မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ကတော့တင်းထောက်နဲ့ဦးကိုမေတ္တာစုတင်နဲ့တွေးခွင့်ပေးဖို့အပါအဝင်ရပ်ပိုင်ခွင့်ရှိတဲ့အခွင့်အရေးတွေကိုရအောင်ဆောင်ရွက်ပေးဖို့တိုက်တွန်းလိုက်ပါတယ်။လူသားချင်းစာနာတော်တော်မူအရာသူတို့တွေနဲ့မှာတဲ့မိသားစုနဲ့တွေ့ခွင့်ရှိရမယ်။နံပါတ်1သူတို့ကမှထားလဲဆိုတာသိဖို့ရှိရမယ်။နံပါတ်3သူတို့ကခုခံချိပတိုင်ပေါ်အခွင့်အရေးတွေမှာရှိရမယ်။ပြည်တွေကလူရှိနေရှိရတယ်သူတို့ရှိရမယ်။ဒါလေးတွေကတော့အများတော့တောင်းဆိုထားတဲ့ထုတ်ပြန်ချက်တွေတော့ဘူးကျင်မှာတော့ဟိုတောင်းရှိတဲ့လူတွေကဒါလူတွေချိုးပေါက်တယ်လို့သူလည်းဟိုသိကျင်မှာလည်းသိမှာပေါ့လေသိကျင်မှာလည်းသိမှာပေါ့အဲလုံလုံရေးအရာဒီပုံကိုယ်လေးကိုတခြားသောပုံကိုယ်နဲ့ပေါ့မိသားစုပါပေါ့နော်တခြားသောအပြင်လူနဲ့တွေ့လိုက်တာနဲ့တကယ်နဲ့ဒီခုနကတော့နိုင်ငံတော်အဲလက်ဝတ်ချက်ကိုအဲဥပဒေကိုဟိုချိုးပေါက်မှုဟိုဖြစ်သွားမလားထပ်ပြီးတော့ပဲချိုးပေါက်မှုကြီးထပ်ဖြစ်အောင်မလားဆိုတော့သူတို့ဘလို့သုံးသပ်လဲတော့မသိဘူးဒီသုံးသပ်ချက်ပေါ်မူတည်ပြီးတော့ခဏပိတ်ထားတယ်လို့ထားတာပေါ့ရိုက်တာတင်းထောက်နဲ့ဦးဖြစ်တဲ့ကိုဝလုံးခေါ်ကိုတဲ့ဦးမောင်နဲ့ကိုကျော်စိုးဦးတို့ကိုပြီးခဲ့တဲ့ဒီဇင်ဘာလ12ရက်နေ့ကဖမ်းဆီးခံထားရတာပါတို့တို့တွေကိုအများဆုံးလူပေးဖို့အတွက်ကုလသမဂ္ဂပါဝင်အမေရိကန်နဲ့အနောက်နိုင်ငံတွေကတောင်းဆိုထားပါတယ်ကျွန်တော်ခွန်ပါတာပါ